တရုတ်နဲ့မြန်မာနိုင်ငံပူးပေါင်းလှုပ်ကိုင်းမဲ့ကြောက်ဖြူအထူးစီးပွားရေးဆောင်စီမံကိန်းစတင်အသက်ဝင်လာပြီဖြစ်ပေမဲ့ဒေသခံတွေအကြမ်းမှာတော့နေ့စဉ်လုပ်ငန်းအခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့ဆိုပါတယ်။ရာနဲ့ချီတဲ့ငါးဖန်သမားတွေဟာကြောက်ဖြူစီးပွားရေးဆောင်အနေရေပြင်မှာငါးဖန်ခွင့်မရတော့တယ်လို့ဒေသခံရွာသား2000လောက်ဟာလဲပိုးပွားပြီးပင်လက်ထက်ကနေထိုင်လာခဲ့တဲ့နေရာတွေကနေဖယ်ရှားခံရပါတယ်။ဒီစီမံကိန်းနဲ့ပတ်သက်လို့သဘာဝပတ်ဝန်းကျင်အပေါ်ထိခိုက်နိုင်မှုတွေနဲ့ဒေသခံတွေနဲ့လိုအပ်သလောက်ညှိနှိုင်းဆောင်ရွက်ခြင်းမရှိတာတွေဟာဥပဒေချိုးဖောက်ရာရောက်နေသလားဆိုတာတွေနဲ့ပတ်သက်ပြီး Riders သတင်းဌာနရဲ့စူးစီးတင်ပြချက်ကိုကိုအောင်အောင်ကပြောပြပေးမှာပါရှင်။ရင်းနှီးစိမ့်တန်ချိန်သသိန်း4000တင်ဆောင်ထားတဲ့တင်မောကြောက်ဖြူစိတ်ကန်းကိုစိုက်ကပ်မလာခင်ရဲ့တန်ကြာကလေးကဒေသခံတွေရဲ့ငါးဖန်လှေတွေနဲ့ငါးဖန်ပိုက်ချထားမှုကိုဒေသအာဏာပိုင်တွေကတားမြစ်ထားပါတယ်။တရုတ်နိုင်ငံရဲ့ခေတ်သစ်ပိုးလမ်းမကြီးစီမံကိန်းရဲ့အရေးပါတဲ့အစိတ်ပိုင်းတည်းအနေနဲ့ဒေသရင်းအာရှနိုင်ငံတွေနဲ့ပူးပေါင်းဆောင်ရွက်မှုစတင်နေတဲ့အချိန်မှာမြန်မာနိုင်ငံကနေတရုတ်နိုင်ငံအထိတွေ့တန်းဖောက်လုပ်ထားတဲ့ရေနံပိုက်လိုင်းစတင်ရာအနီးတစ်ဝိုက်ကရေပြင်မှာငါးဖန်ခွင့်ပိတ်ပင်ထားတာကြောင့်ဒေသခံငါးဖန်သမားတွေရဲ့ဝင်ငွေကျဆင်းလာပါတယ်။ငါးဖန်သမားတဦးဖြစ်တဲ့ကိုငယ်ကြီးကတော့ငါးဖန်တော့တဲ့အချိန်မှာသူတို့တော့တယ်အဲ့လိုမျိုးမလုပ်ရဘူး။နောက်ပြောလို့ရှိရင်ကျွန်တော်တို့အခက်အခဲတွေကျွန်တော်ပေါ့ဒီတန်းဖွာကြီးပါရောက်တဲ့ကလည်းပဲလို့ကျွန်တော်တို့ငေါဖက်နဲ့တော့တော်တော်အန်ဒီနဲ့မဆိုနောက်ပြီးကိုပိုက်ဆိုင်တဲ့အနေနဲ့အရာကြာနေနေဒီရေနံပိုက်လိုင်းဟာဒေါ်လာ10ဘီလီယံပမာဏရင်းနှီးမြှုပ်နှံထားတဲ့ကြောက်ဖြူစီးပွားရေးဆောင်ရဲ့အစိတ်ပိုင်းတစ်ခုလည်းဖြစ်ပါတယ်။မြို့သားဒီမိုကရေစီဖွဲ့ချုပ်အစိုးရလက်ထက်ပထမနှစ်မှာအနိုင်ငယ်သာတိုးတက်မှုရှိတယ်လို့ဝေဖန်ခံနေရတာကြောင့် NLD အနေနဲ့စီးပွားရေးဆရာမူဝါဒတွေအောင်မြင်မြင်နဲ့အကောင်အထည်ဖော်ဖို့လိုအပ်နေပါတယ်။ဒါပေမဲ့လည်းအခုလိုကြောက်ဖြူအထူးစီးပွားရေးဆောင်လိုစီးပွားရေးလုပ်ငန်းတွေအကောင်အထည်ဖော်ရမှာဒေသကနေထိခိုက်နေနာမှုမရှိအောင်ဆောင်ရွက်ပေးဖို့လိုအပ်နေတာပါ။နိုင်ငံတကာဥပဒေပညာရှင်များကော်မရှင်အဖွဲ့ဝင်ရှောင်းဘိန်းက So the worry is thatPeople will be displaced. ဒေသခံတွေအနေနဲ့သူတို့နေရာပြောင်းပေးရတာကြောင့်ရောကြီးမရတာမျိုးနဲ့စီးပွားရေးလူမှုရေးနဲ့ယဉ်ကျေးမှုဆိုင်ရာအခွင့်အရေးတွေဆုံးရှုံးနေနာနိုင်တာတွေအတွက်ပြန်ပြီးအစားထိုးဆောင်ရွက်မပေးမှဘူးစိုးရိမ်နေပါတယ်။စိုက်ပျိုးရေးနဲ့ငါးဖန်လုပ်ငန်းကိုဘိုးဘွားပြည်ပြင်လက်ထက်ကလေးကလုပ်ကင်လာတဲ့ဒေသခံတွေရဲ့မြေနေရာမှာဧက4200အကျယ်ရှိတဲ့ကြောက်ဖြူစီးပွားရေးဇုန်တည်ဆောက်ထားတာကြောင့်အခုခါမှာအခက်အခဲတွေနဲ့ရင်ဆိုင်နေရကြောင်းကြောက်ဖြူဒေသခံတွေကပြောပါရတယ်။2012ခုနှစ်ကရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့လူမှုအတိုင်းဝိုင်းအတွင်းပြည်ပခါတွေကြောင့်ပြောင်းရွှေ့နေရချပေးထားတဲ့ဒုက္ခသည်စခန်းတစ်ခုဟာဆိုရင်လေနေရာရွှေ့ပြောင်းရမှာပါဒုက္ခသည်စခန်းမှာနေထိုင်နေကြတဲ့မွတ်စလင်တွေကအစိုးရအနေနဲ့အလုတ်ကန်ခွင်လန်းနေဖန်တီးပေးဖို့တောင်းဆိုပါရတယ်။မိသားစုဆောင်ဝန်တွေကဒီအချိန်မှာအခက်အခဲအပြည့်ဆုံးပါ။နားအဲ့ဒီကျမတို့အလုတ်ကန်ခွင်လန်းရှိလို့ရှိရင်ဒီမွတ်စလင်တွေကဒီအထက်မှာကြာကြာတည်တည်နေရတဲ့ဒီလူတွေကိုပဲဦးစားပေးလို့ဆိုရှင်ပါလေ။ဒါမှလည်းမင်းတို့သူကအဆင်ပြေမှာပါ။ကြောက်ဖြူအထူးစီးပွားရေးဆောင်ကိုတရုတ်နိုင်ငံပိုင် CITIC ရင်းနှီးမြှုပ်နှံမှုကော်ပိုရေးရှင်းကအဓိကဦးဆောင်ရင်းနှီးမြှုပ်နှံတာဖြစ်ပြီးစင်ကာပူလိုစီးပွားရေးအရာအချက်အချာကြတဲ့နေရာဖြစ်လာဖို့လှုံ့ဆော်သွားမှာဖြစ်တယ်လို့ရခိုင်ပြည်နယ်အတွင်းအလို့ကင်ပေါင်းသသိန်းလောက်ပေးသွားနိုင်မယ်လို့ CITIC ကဆိုပါတယ်။ဒါပြင်စီးပွားရေးဆောင်မှာလာရောက်လုပ်ကင်မဲ့ကုမ္ပဏီတွေအနေနဲ့ဒေသခံတွေအတွက်တမွေးဝမ်းကြောင်းမှုအတက်တင်ကြောင်းတွေဖွင့်လှစ်ပေးသွားမှာဖြစ်တယ်လို့ဒေသခံတွေရဲ့စီးပွားရေးအတွက်ဒေါ်လာ 1.5 သန်းအထောက်အကူပြုထည့်ဝင်သွားမှာပါတရုတ်နိုင်ငံသားရေးဌာနပြောခွင့်ရဟွာချွန်ရင်းကနီပယုန်တန်းရှင်因為中國開展國際經貿合作的時候ဘာမှစိုးရိမ်စရာမရှိပါဘူးနိုင်ငံတကာကုန်သွယ်ရေးနဲ့စီးပွားရေးပူးပေါင်းဆောင်ရွက်မှုတွေလုပ်တဲ့အခါမှာတရုတ်နိုင်ငံဟာတန်းတူညီမျှရေးနှစ်ဦးနှစ်ဖက်အကျိုးမြတ်ရရှိရေးအတွက်အခြေခံပြီးတော့လှုပ်ဆောင်သွားမှာပါကြောက်ဖြူစီးပွားရေးဆောင်တည်ဆောက်မှုလုပ်ငန်းအစီအစဉ်နဲ့တာဝန်ရှိသူတွေကို Writer သတင်းဌာနအနေနဲ့မေးမြန်းပြီးအချက်အလက်စုဆောင်းနေစဉ်တွေမှာပဲမြေယာသိမ်းယူမှုတွေနဲ့ Contract လုပ်ငန်းတွေအဆင်မပြေမှုတွေကိုဒေသခံတွေရင်ဆိုင်နေရပြီးတဘာဝပတ်ဝန်းကျင်ပေါ်လည်းရက်ခဲမှုတွေရှိနေတာဟာဥပဒေချိုးဖောက်မှုတွေဖြစ်တဲ့ဆိုပြီးဥပဒေပညာရှင်တွေကလည်းထောက်ပြကြပါတယ်ဒါအပြင်အခုဒီစီမံကိန်းကြီးမှာပါဝင်တဲ့ကုမ္ပဏီတွေဟာတရုတ်လူမျိုးများပြားကိုသာအလုပ်ခန့်ရတာကြောင့်သူတို့အတွက်အခွင့်အရေးဆုံးရှုံးမှာကိုလည်းဒေသခံတွေကစိုးရိမ်နေကြပါတယ်ခင်ဗျာ